Chenoi. Chenoi. Nalunda nema. Nalunda nema. Winyam niya yudomuka. Winyam niya yudomuka. Amen. Amen. แกตะခင်เยชูคริสต์တော်ကိုမိမိကဲ့တင်ပိုင်ရှင်ဖြစ်နှလုံးသားထဲမှာယုံကြည်လက်ခံပြီးထာဝရအသက်ကိုပိုင်ဆိုင်ရရှိသွားတဲ့အသက်ဆက်ဆက်လူသစ်များအတွက်တင်းအုပ်ဆရာတော်ကြီးကကောင်းချီးပေးဆုတောင်းပေးသွားပါလိမ့်မယ်။တပါးဒီတော့တားတော်ကိုစွတ်တော်မူတည်တိုင်အောင်လောကီလူသားတားသမီးတို့ကိုချစ်တော်မူတော်ခမဲတော်ဖျားထံတော်ပါမှာမကုံမခနိုင်တဲ့မေတ္တာကရုဏာတော် ตารอเยชูพยามาเกเดนจีนสุเจซุดอเนตันชันดอวุญญินดอพยาท่านดอบามาญินเดจินวอมยอกจินเปียวชินจินเมดิฮายะปวนจินลัมปะปูส่องจินกองจินมิงคลาทีตินตุอโปไนยะคูมาซายะกาละอสินเสตีเมติชิปาเซดออาเมน ကျေးဇူးတင်လိုက်တာဆရာရေဆရာပြားဟောချက်ကြားတာကျွန်မတို့အတွက်အရင်ခွန်အားရပါတယ်ကျွန်မတို့သားမိရှာနေတဲ့အဖြစ်ကိုဆရာဆရာတည်တည်ကြကြသိရတဲ့အတွက်ဆရာကိုကျေးဇူးအရမ်းတင်ပါတယ်ဝမ်းလဲတာပါတယ်ဆရာဆရာအရင်ကျေးဇူးတင်ပါတယ်လူစွာတည်ပြီးဘာဖြစ်မယ်ဆိုတော့တိကျတဲ့အဖြစ်ကိုသတိတည်ရတဲ့အတွက်ကြောင့်အရင်ဝမ်းတာပါတယ် ตมิเตบายนามะเยชูคริสต์ตัวยาชีวิตผิดตัวจังหวะตมิไม่ซู้ยินเนาะเสี่ยวแลยังเจซุตมาเลยซู้ยินเนี่ยตมิเยชูคริสต์ตัวอ่ะเตจิ้นโอออมเนี่ยในอาชีพผิดตัวเตจิ้นเนี่ยอัตถะชินจิ้นอ่ะเยชูคริสต์ตัวยาในแท้มาชีวิตโอเคดีกรณีก็ซะไปแล้วตมิเนี่ยอัตถะตัวเยชูคริสต์ตัวปั่นสั่นตัวผิดตัวเจซุตมาเลยซิ ตามมั้ยมาสเตียมนี่ตะมี้ก็มาสเตียมเนี่ยตะมี้สุตองไปต่อตะมี้จ้างสาผัดเนี่ยล่ะโอเคมีอ่ะตะมี้นี่ยิชูละคันยาชิไปแล้วดิจ้างสาวก็ผัดตาถ้าโลก็ไม่ได้มั้ย ผลิผลิคงอายะเลยอมีแลเอลุเวตะมีเนี่ยดิมะเลนายหลอกเนี่ยอมีอ่ะจ้างสาบัสสุตองพี่ตัวไปนี่อู้ตะมีเมเนตุสุตองเฉยอ้าก็มาบ่ตองอย่างอูลิแกแลอูจีโอ้พระพยาธิเกพยาธิเกก็ตะมีเจซุจินมาเลยพยาธิเกก็ไม่ติดชื่อแค่ในเฉยนี้ด้วยเลยตะมีก็คว่ำละตองมาบ่ตะมีโตตาอมีโอ အသက်မသေးဆုံးခင်အသက်မရုပ်သိမ်းခင်မှာအခုလိုယေရှုဘုရားကိုမိမိရဲ့ကယ်တင်ပိုင်ရှင်အဖြစ်လက်ခံစေတဲ့အတွက်ဘုရားခင်ယေရှုခရစ်တော်မှာလေဘုရားခင်ရှေးဆက်ပြီးမှလေတမီးတို့ဟာဘုရားခင်ရဲ့အလိုတော်အတိုင်းအသက်ရှင်သွားပါမယ်လို့ပဋိပေးပါတယ်ယေရှုခရစ်တော်ဘုရားအတွက်အသက်ရှင်သွားပါမယ်တမီးတို့သားအမိကိုအသက်မသေးဆုံးခင် အသက်မရုပ်သိမ်းခင်မှာအခုလိုယေရှုဘုရားကိုမိမိရဲ့ကယ်တင်ပိုင်ရှင်အဖြစ်လက်ခံစေတဲ့အတွက်ဘုရားခင်ယေရှုတင်ပါတယ်အချိန်မီတမီးတို့ကယ်တင်တဲ့အတွက်ယေရှုတင်ပါတယ်အဖဖျားတမီးတို့ရဲ့အသက်တာတစ်ချောင်းလုံးဖျားရှင်ခွဲကားပါဘုရားဆံမှာမဆာပါကောင်းချီးပေးပါတမီးလေးချေပြီးလို့လေ ကိုယ်တော်ကောင်းချီးပေးပါ။တမီးရဲ့ကြမ်းမာခြင်းအသက်တာအလုံးကိုလည်းဘုရားဖျားခင်ကိုအားနာပါလေ။တမီးရဲ့ဘဝတစ်လျှောက်လုံးရှေးဆက်မဲ့အသက်တာအလုံးဖျားခင်ရဲ့အလိုတော်အတိုင်းပဲအသက်ရှင်ပါမယ်လို့
ကတိပေးပါလေ။သခင်ယေရှုခရစ်တော်ဘုရားအတွက်သမီးတို့အသက်ရှင်သွားပါမယ်လို့ကတိပေးပါလေ။ဘုရားသခင်နှစ်သက်တဲ့အသက်တာနဲ့ပဲသမီးတို့ရှောက်လန်းသွားပါမယ်။ဘုရားသခင်ပေးတဲ့စီးစိမ်ဥစ္စာအားလုံးလည်းဘုရားရဲ့နိုင်ငံတော်အတွက်သမီးတို့အသုံးပြုသွားပါမယ်လို့ကတိပြုပါလေ။ဂျေဇုတော်အပေါင်းကိုချီးမွမ်းရဲ့ယေရှုဘုရားရဲ့နာမတော်နဲ့ဆုတောင်းပါရစေ။အာမင်။သမီးကျွန်မတို့ယူဆိုင်နော်သမီးတို့ဘာမှစိတ်မပူနဲ့ကြားလားသမီးစိတ်ချမ်းချမ်းသာသာပျော်ပျော်ရွှင်ရွှင်နဲ့တော့သမီးအခုလိုအေးဝေးလေးကြီးလိုက်တော့သမီးရောင်းဝမ်းသာတယ်သမီးဘုံဘုံနဲ့သမီးရောင်းဝမ်းနေလို့ငိုတာမဟုတ်ဘူးသမီးလေးသမီးအခုလိုအေးဝေးလေးကြီးသွားတော့သမီးဝမ်းသာလို့ပါအမေမြင့်ရအမေနဲ့သမီးကိုအပြင်းငရဲရနေခဲ့တယ်နော်တကယ်ယေရှုခရစ်တော်ဘုရားကြောင့်ကြားရနေနေပါသမီးရအမေဝမ်းသာလို့ပါအမေတို့ဘာမှစိတ်မပူနဲ့နော်သမီးချမ်းမရေးအတွက်လည်းစိတ်မပူနဲ့အမေသမီးနေကောင်းသွားမှာပါနော်တော်တာအမေတို့စိတ်မပူနဲ့နော်အမေစီတောင်းပေးနေမယ်နော်ဒါလို့သမီးတို့သမီးချင်မျိုးဂရုစိုက်ပေးကြပါနော်ဟုတ်ပြီပါအားလုံးအတွက်အတည်ဆုတောင်းပေးနေမယ်နော်။ခေတ္တတ Yeah.
ော်ရရှိပြီးထာဝရအသက်ကိုပိုင်ဆိုင်ခဲ့တဲ့ကျမဘဝမှာတည်ခြင်းကိုမချောက်တော့ပဲတည်ခြင်းကိုအောင်မြင်ပြီးပျော်ရွှင်ချမ်းမြေ့ညီသက်ချင်းရှိတဲ့အသက်သာဒီရေကွန်ကြီးလိုပဲအနည်းရန်ထာဝရစစ်စင်တော့မှာပါ